ကြည့်လာပါရှင်လွက်လက်တဲ့အာရှတန်ရဖရဲ့ညနေခင်းသတင်းတွေကိုဆက်ပြီးတော့ထုတ်ပြန်ပေးပါရောင်းမယ်။2008ဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်ရေးအတွက်အကြံပြုတင်ပြထားတဲ့အချက်ပေါင်း3800ကျော်ကိုဖွဲ့စည်းပုံပြင်ဆင်ရေးပြူပေါင်းကော်မတီမှာမနေ့ကအပြီးသတ်မဲခွဲဆုံးဖြတ်ပြီးတော့ဥပဒေမူကြမ်းနှစ်ခုကိုဇန်နဝါရီလ28ရက်နေ့မှာပြည်ထောင်စုလွှတ်တော်ကိုတင်ပြတော့မှာဖြစ်ပါတယ်။ဒီနေ့မှလည်းအဖွဲ့9ဘက်ကတင်ပြထားတဲ့အကြံပြုချက်နဲ့အသစ်ဖြည့်စွက်ချက်21ချက်ကိုဆွေးနွေးခဲ့ပါတယ်ရှင်။ ဥပ방ကော်မတီမှာပါဝင်တဲ့တရားရင်သားကိုယ်စားလှယ်တချို့ခွင့်ယူထားတဲ့အချိန်မှာမဲခွဲဆုံးဖြတ်တဲ့အတွက်ဆိုပြီးတော့တက်မရသောကိုယ်စားလှယ်၃ကမနစ်ကားနဲ့ဒီနစ်ကျင်းပါတဲ့အစည်းအဝေးကိုမတက်ဖဲနဲ့ကန့်ကွက်ခဲ့ကြပါတယ်။ကော်မတီစည်းကမ်းချတ်ထင်းမှာအဖွဲ့ဝင်တစ်ဝက်ကျော်တက်ရင်အစည်းအဝေးအထမြောက်တယ်လို့ဆိုထားတဲ့အတွက်ကော်မတီရဲ့ဆုံးဖြတ်ချက်ကိုတော့ပြောစရာမရှိကြောင်းနဲ့အခုမတက်ရောက်နိုင်တဲ့တရားရင်သားလွတ်တော်ကိုယ်စားလှယ်အားလုံးပါဝင်လာရင်တော့အစည်းအဝေးဆက်တက်သွားမယ်လို့တက်မရသောကိုယ်စားလှယ်ဒုတိယဘဥမှုကြီးမျိုးထဝင်းကပြောပါတယ်။ ဥပရေမှုချန်းကိုဇန်နဝါရီလ23ရက်နေ့မ <laughs> ှာအပိသက်လက်မှတ်ထိုးပြီးတော့ပြည်အောင်စုလွတ်တော်ကိုပေးပို့သွားမယ်လို့သိရပါတယ်ရှင်။ဗီတိုးရီးယားတန့်ငရမရိမှုမှာရဲချင့်ကိုချိုးဖောက်ပြီးတော့နစ်နာသူရဲ့အမေကိုထုတ်ပြောခဲ့တဲ့ရဲတပ်ဖွဲ့တာဝန်ရှိသူတွေကိုတရားစွဲ권ပြုဖို့မြမနိုင်ငံလွတ်တော်ရှင်နေများအတင်းကသမရအုပ်ဝင်းမြင့်ကိုခွင်ပြမှုိတ်တောင်းခံလိုက်ပါတယ်။မြမနိုင်ငံမှုကရဲတပ်ဖွဲ့ကရဲမှုကျုတ်စိုးနိုင်ဦးရဲမှုကြီးမင်းဟံရဲမှုကြီးတာတော်နဲ့ ရဲစာနေ Facebook မှာမျက်နှာစီတင်သူတွေကိုကလေးသင်ငယ်အခွင့်ရင်းများဆိုင်ရာဥပဒေ၊တင့်တော်ရာယာဆွဲဥပဒေတွေနဲ့တရားစွဲ권ပြုဖို့ရှောက်ထားလိုက်တာပါ။ Victoria အမှုမှန်ပေါ်ပေါရေးကော်မတီရဲ့ညွှန်ကြားချက်အရာစတင်ဆောင်ရွက်နေတာလို့ရှေ့နေဦးသိန်းသန်းဦးကပြောပါရစေ။ဆွတ်ဆွဲခံရသူတွေဟာပြည်သူဝန်နှန်းနေဖြစ်တဲ့အတွက်ယာဆွဲကျင့်နှုံဥပဒေအရကြိုတင်ခွင့်ပြုမိန့်တောင်းခံတာလို့ဦးသိန်းသန်းဦးကပြောပါရစေ။ရက်တက်ဖွဲ့ပြ ོས་ ရုပ်စု권ရှိသူရဲမှုကြီးကြော်တီဟာကိုရာဖီကဆက်သွယ်မေးမြန်းခဲ့ပေမဲ့ဖုန်းလက်ခံပြေချာတာမရှိပါဘူးရှင်။ အခြေခံပညာကျောင်းတွေရဲ့စာသင်ကာလကိုမက်လာအထိတွွမြင့်ပြီးတော့ဆာမိုးဝဲကာလပြောင်းလဲလိုက်တဲ့အပေါ်ကန့်ကွက်တဲ့လှုပ်ရှားမှုကိုဒီနေ့ကဆက်ပြီးတော့ဆယ်ရက်တာပြုလုပ်မယ်လို့ပညာရေးဝန်ဏ္ဌာနကပြောလိုက်ပါဗျ။ဖဲချိုးစိမ့်လှုပ်ရှားမှုဥဆောင်ကော်မတီအခြေခံပညာရေးလှုပ်သားတက်မကများဗဟိုအလှုပ်မှုဆောင်ကော်မတီနဲ့တက်ကတူဆရာတက်မကများကိုစားပြုကော်မတီတို့ကရန်ကုန်ပညာရေးတက္ကသိုလ်ကျောင်းသားများတက်မကရုံးကမ်းမှာဒီနေ့သတင်းစာရှင်းလင်းပွဲပြုလုပ်ပြီးတော့ပြောလိုက်တာပါ လူစီကာယာနေရီမှာပြည်သူတွေရဲ့အတန်ကိုစုစည်းကြတဲ့ဆရာရှာမရီရဲ့ကန့်ကွက်လက်မှတ်တွေစုစည်းတဲ့လှုပ်ရှားမှုကိုဇန်နဝါရီလ24ရက်နေ့တိပြုလုပ်သွားမယ်လို့ဆိုပါရတယ်။ဒီလှုပ်ရှားမှုအတွင်းအစိုးရတာဝန်ရှိသူတွေကအာလုံးအစဉ်ပြေမဲ့နိလန်းကိုမပြောင်းလဲပေးကြရင်တနိုင်ငံလုံးကမိသားစုတွေပါဝင်မဲ့လှုပ်ရှားမှုတွေနဲ့ထပ်ပြီးတော့အရှိန်မြှင့်မယ်လို့လည်းပြောပါရရှင်။ မင်းလေးတက်ကတူမှာတင်တာမခော်ပဲနဲ့စားတော့ဆိုင်ခန်းဖွင့်ခွင့်ပြုခဲ့တဲ့ပမုခချုပ်ကိုအေးအေးယူပေးဖို့တက်ကတူចောင်းသားမြတ်သက်မကအဖွဲ့ဝင်၄ဆက်ပြီးတော့ဆန္ဒပြနေပါဗျာတက်ကတူဝင်းအတွင်းက55ပြည်140မြေကွက်ပေါ်မှာ Oriental House အမည်နဲ့စားတော့ဆိုင်ဆောက်ခွင့်ပေးထားတာဟာပွင့်လင်းမြင်သာမှုမရှိဘူးဆိုပြီးတော့ဇန်နဝါရီလ9ရက်နေ့ကဆက်ပြီးတော့ဆန္ဒပြနေကြတာပါဒီကိစ္စအေးအေးယူပေးဖို့ပြီးခဲ့တဲ့စက်တဘာလကဆန္ဒပြတောင်းဆိုခဲ့ပြီးတဲ့မှနောက်ပညာရေးဥညိဌာနကနှစ်ကြိမ်စုံစမ်းစစ်ဆေးခဲ့ပါဗျာ ဒါမြေစုံစမ်းစစ်ဆေးမှုရလဒ်ကိုအခုချိန်အထိမထုတ်ပြန်သေးတဲ့အတွက်ထပ်ပြီးတော့ဆန္ဒပြတောင်းဆိုတာလို့အကြောင်းအရာကပြောပါဗျာရှင်။ AR တိုင်းကန်ကြီးထောက်မြို့နယ်ကတရုတ်နိုင်ငံသားပိုင်းဟွာမုံအထယ်ကျုပ်စက်ယုံကဆန္ဒပြလို့တောင်းမှာ900လောက်ဟာအလို့ရှီနဲ့ပြည်လည်းမှုရရှိတွားတဲ့အတွက်ဒီနေ့မနေ့ကဆာပြီးတော့အလို့ပြန်ဆင်းနေကြပါဗျ။ဒီဇင်ဘာလ9ရက်နေ့ကဆာပြီးတော့စက်ယုံရှီမှာဒဘိတ်စကန်ဖွင့်တာ36ရက်ကြာမြင့်ခဲ့ပါတယ်။တိုင်းဆွေရအဖွဲ့နဲ့လွတ်တော်ကိုယ်စလဲတွေဂျားဝင်ညှိနှိုင်းမှုကြောင့်ပြည်လည်းသွားတာလို့ ဤသို့လှတော်ကိုစလေမန်းရွှေလှချင်ကပြောပါဗျာ။အလုသမာတွေကိုအချိန်ဗုချေးပေးဖို့အလုသမာတွေရဲ့ဆန္ဒမပါဘဲနဲ့ဌာနမပြောင်းရွှေ့ဖို့အပိုဆုချေးပေးဖို့စိုက်ယုံဘက်ကသဘောတူလက်မှတ်ထိုးခဲ့တဲ့အတွေ့ဒပိတ်စကန်းကိုမနှင်းညကရုပ်သိမ်းလိုက်တယ်လို့ဆိုပါတယ်။ကန်ကြီးထောင်မြို့နယ်မှာ2016ခုနှစ်ကစတင်တည်ဆောက်ခဲ့တဲ့ဟွာမုံအထက်ကျုပ်စိုက်ယုံမှာအလုသမာတထောင်ကျော်လုကင်နေပါတယ်ရှင်။ကရင်ပြည်နယ်မြရွေမြို့မှာတရားမဝင်နေထိုင်တဲ့ဒေသနိုင်ငံသား40ကျော်ကိုဒီနေ့ဖမ်းဆီးလိုက်တယ်လို့ မြရွေခရိုင်ရက်တဖွဲ့ဒုတိယရဲမှူးကြီးဦးစလင်ဦးကပြောပါတယ်တရားမဝင်နိုင်ငံသားအများအပြားနေထိုင်နေတဲ့ဆိုတဲ့ဒတင်အရာလူဝင်မှုကြီးကြေးရေးဌာနအရာရှိတွေနဲ့အတူညို့ဘော်ရက်ွက်၃ခုကိုတွားရောက်ဆစ်ဆီးခဲ့တာလို့ဆိုပါတယ်ဒီနေ့ညနေပိုင်းကဖမ်းဆီးခဲ့တဲ့အမျိုးသား၃၅ဦးမျိုးသမီး၇ခုကိုဆက်လက်ဆစ်ဆီးနေတယ်လို့လည်းသိရပါတယ်ထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့မြရွေမြို့မှာလောင်ကစားရုံတွေတရားဥပစာတော့ဆိုင်နေတဲ့တရားစစ်ပိုင်းလုပ်ငန်းတွေတရားမဝင်နေထိုင်နေတဲ့တရားနိုင်ငံသားတွေပုံမောပြားပြားလာနေပြီးတော့ ခုမှုအပါအဝင်ယာဆွေးမှုတွေလည်းများပြားလာတယ်လို့ဒီတပ်ကံတွေကပြောပါတယ်ရှင်။မြမတက်မတော်ပိုင်းစီပွားရေးလုပ်ငန်းတွေထုတ်ကုန်တွေအမှတ်တံဆိပ်တွေကိုတပိမ့်မှောက်လိုက်တဲ့အစီရင်သည့်တရက်ကိုဗြိတိန်အခြေစိုက်ဘာမာကမ်ပိန်း UK အဖွဲ့ကဒီနေ့ထုတ်ပြန်လိုက်ပါတယ်။ဆောက်လို့ရေးသတင်းမီဒီယာဖျော်ပြရေးစိုက်ပြိုးရေးထုတ်ကုန်တွေနဲ့ဂုံတွေရေးစတဲ့တက်မတော်ပိုင်းလုပ်ငန်းတွေထုတ်ကုန်တွေအမှတ်တံဆိပ်တွေစုစုပေါင်း149ခုကိုတပိမ့်မှောက်လိုက်တာဖြစ်ပါတယ်။ အခုထွက်ပြန်လိုက်တဲ့အစိုးရစင်ကန်စာအချင်းကျုပ်ဟာစစ်ဘိုလ်ကျုပ်တွေရဲ့အိတ်ထောင်နေတဲ့ကိုပြည်သူငွေတွေရောက်မသွားအောင်တားဆီးနိုင်မှဖြစ်တယ်လို့ဒီအဖွဲ့ရဲ့ညွှန်ကြားရေးမှူးမတ်ဖာမနာကပြောပါရယ်ပုတ်ခလိကရီတန်ယုံနေနိုင်ငံတကာအလှရှင်တွေ၊ကုညီရေးအဖွဲ့တွေ၊စီးပွားရေးကုမ္ပဏီတွေအနေနဲ့ဒီစရင်းပါလုပ်ငန်းတွေထုတ်ကုန်တွေဝန်ဆောင်မှုတွေကိုအသုံးမပြုကြဖို့လည်းဒီအဖွဲ့ကတတ်တွန်းလိုက်ပါပါရှင်ဒီနေ့ညနေခင်းသတင်းတွေကတော့လောက်ပါပဲရှင် RFM ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်မခတ်ပါပါရှင်